အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝတ်ထရိနင်းဆိုလူရှင်းစံတမှာစောစောပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်တို့ဒီနေ့ lesson 4.9 အနေနဲ့ Microsoft Word ရဲ့ page layout တဲ့ထဲမှာရှိတဲ့ page background ကိုကျွန်တော်တို့သင်စားမှာဖြစ်ပါတယ်ကျွန်တော်ရှေ့သင်ခန်းစာတွေမှာ page layout တက်ကဲ page setup group ကိုကျွန်တော်ပြီးသွားပါပြီအခုကျွန်တော်တို့သင်စားမယ့်သင်ခန်းစာကတော့အခုလက်ရှိဒီ page background ကိုကျွန်တော်ပြောပါမယ် page background မှာပထမဆုံးမြင်ရတာမှာက watermark ပါ watermark ပမာလို့တော့ကျွန်တော်ရေးစာလို့ခေါ်ပါတယ်ဘယ်နေရာမှာသုံးလဲဆိုရင်ကျွန်တော်တို့ရဲ့ဒီကျွန်တော်တို့စာရွက်လေးရဲ့ဒီနောက်ခံပေါ့နော်နောက်ခံမှာစာလုံးလေးတွေပါလေးတွေချက်ခြင်း watermark သုံးတယ်အခုဆိုရင်ကျွန်တော်ရဲ့စာရွက်ကwatermark မပါဘူးโอเคနော်အဲ့တော့ကျွန်တော်watermark ဘယ်လိုသုံးရလဲကြည့်ကြအောင်နော်โอเค watermark ကိုနှိပ်လိုက်ပါပြီးရင် custom watermark ပေါ့နော်မိမိစိတ်ကျက်watermark ပေါ့နော်အရင်ကတော့ကျွန်တော်တို့ဒီမှာ ပစ်ချာထားလို့ရတယ်တက်ဆိုရယ်စာထားလို့ရတယ်ပုံနဲ့လုပ်လို့ရတယ်စာနဲ့လုပ်လို့ရတယ်အဲကျွန်တော်ရုံလုံးပုံနဲ့လုပ်ကြည့်မယ်အဲပုံနဲ့လုပ်မယ်ဆိုရင် slash picture လို့ပြောတယ်ကျွန်တော်တို့နောက်က watermark ထည့်ခြင်းနဲ့ပုံယူခိုင်းတယ် desktop အဲကျွန်တော်ဒီပုံလေးယူလိုက်မယ် insert okay ပြီးလိုက်မယ် okay ဆိုတော့ဒါကျွန်တော်တို့ရဲ့စာရဲ့နောက်မှာဒီလိုလေးပေါ်သွားတယ်ဒါကိုဘာလို့ခေါ်လဲဆိုရင် watermark လို့ခေါ်တယ်ဟုတ်ပြီနော် watermark ရေးစာအကိမ်းမှာဒီပုံလေးကရရင်ကြီးနေတယ်ကျွန်တော်တို့ပြန်ပြီးတေးချင်တယ်ဆိုရင် custom watermark ကိုပြန်သွားလိုက်ပါအဲဒီမှာကျွန်တော်တို့ scale ပေါ့နော် scale ကိုဖြန်းချလိုက်ကိုလိုချင်တဲ့ပမာဏဥပမာဆိုရင် 150 လောက်ကျွန်တော်ထားလိုက်မယ်နော်ဒါဆိုရင်ဒီဘက်ကပုံလေးကတေးသွားတယ်နော် watermark ကတေးသွားတယ် ကိမ်းမှာကျွန်တော် watermark မသုံးချင်တော့ဆိုရင် remove watermark လုပ်လိုက်ပါအဲဆိုရင်တော့ကြောက်သွားနေမယ်ခုနကကျွန်တော်ပြောပြတဲ့ watermark ကပုံနဲ့ပုံလေးထည့်တဲ့ watermark ပါနော်ပုံမှာပုံလေးနောက်ခံနောက်ခံပုံလေးနဲ့ watermark ဖြစ်ပြီးတော့အခုကျွန်တော်စာသားထည့်မဲ့ watermark တွေကျွန်တော်ပြပြပါမယ်အဲတော့စာသားထည့်မဲ့ဆိုရင် test watermark ကိုယူလိုက်ပါဒီ test ဆိုတဲ့နေရာမှာကိုယူရခြင်းတဲ့စာကိုယူလိုက်ပါ .1 공다 하웨 나와 트레이닝 앤 솔루션 산다 하비나 오케이 비엔 아 파운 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 디 파운 리베 타라이바나 짜이데 파운 병로 야바레 저노 지마 and site ကျွန်တော်နည်းနည်းသိလိုက်မယ် 36 ထားလိုက်မယ်ဒါကာလာပေါ့နောက်ခံကာလာဘာရောက်သုံးမယ်ဆိုရင်ကျွန်တော်အနီရောက်သုံးလိုက်မယ် okay ဒီလိုပုံစံလေးပေါ်သွားပြီနော်ကျွန်တော်ရေးတဲ့စာနည်းနည်းလေးများနေတယ်လို့ကြောင့်မလို့စာတွေကအပြည့်မပေါ်ဘူးနော်အဲကျွန်တော်တို့နည်းနည်းလေး watermark site ကိုကျွန်တော်နည်းနည်းပြန်သိလိုက်အောင်နော် 36 ออโต ท้าจีอ๋อโอเคออโต้ท้าได้มั้ยเนาะออโต้ส่วนเนาะกดดิไปเอาเป็นว่าดาดิโลดาวน์ดาวน์เปลี่ยนไปเนาะอเกมมาดิโลดาวน์เปลี่ยนไม่ต้องจริงส่วนเราดิมาเปลี่ยนพี่แล้ว custom watermark ตัว sorry watermark ตัวดิโลรีไลท์เอาเป็นเนาะฮอริซอนทัลเดบ่ ตัววันขึ้นเลยดาโอเคนะดาเราဒီဘက်အရှိအောင်ဘောကတော့ကျွန်တော်တို့ဒီလိုကန်လန်ပြည့်ချင်နော်ဒါတော့ကျွန်တော်တို့ရဲ့စာရွက်မှာကျွန်တော်တို့ဝါတာမတ်ထည့်ပုံထည့်နေဖြစ်ပါတယ်အဲ့တော့အခုကြိုက်တဲ့နောက်ကအရာအောင်စိုက်စိုက်ထည့်လို့ရပါတယ်ကျွန်တော်ကတော့အနီရောင်လေးထည့်တာပါပို့ပြီးထည့်တာမြင်တာရှိအောင်လို့အဲဒီမှာမသုံးချင်တော့ဆိုရင် remove watermark လုပ်လိုက်လို့ရပါတယ်โอเคဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ page color စာရွက်တွေကိုကျွန်တော်တို့ကာလာ ကာလာနဲ့ထုတ်မယ်ပေါ့နော်ကာလာနဲ့ထုတ်မယ်ပုံမှန်တိုင်းဆိုရင်ကျွန်တော်စာရွက်ထုတ်လိုက်တဲ့ခါမှာအဲရိုး black and white ထွက်မယ်အကြေးကြီးမှကိုကကာလာနဲ့ထုတ်ချင်တယ်ပြီးတော့နောက်ခံ background စာရွက်ရဲ့ background ကိုလည်းအဖြူမဟုတ်ဘဲနဲ့ကျွန်တော်တို့ color ထားချင်တယ်ဆိုရင် page layout tag ရဲ့ page setup group မှာ page color ရှိပါတယ်အဲ့မှာကိုယူချင်တဲ့ color သတ်မှတ်လို့ရပါတယ်ဟုတ်ပြီနော်ကိုယူချင်တဲ့ color လေးသတ်မှတ်လိုက်ပါအဲဒါဆိုရင်စာရွက်လေးက color လေးနဲ့ပြသွားပါပြီ နော်တကယ် print ထုတ်တဲ့ခါမှာကျွန်တော်တို့ color လေးနဲ့ဖြစ်သွားမယ်နော်โอเคကျွန်တော်က no color ညာလုံးလိုက်ပါမယ်
border ဆိုတာ ဘာလဲ ဆိုတော့ ကျွန်တော် စာရွက်ရဲ့ ဒီ boundary ကို ခတ်တာ ပေါ့ เนาะ ကြည့်ကြအောင် ဒီ အပေါ်က style ပေါ့ เนาะ style ကို ကျွန်တော် ယူလိုက်ပါမယ် Okay border ဒီကောင်လေး ယူလိုက်မယ် Okay အခုဆိုရင် ကျွန်တော်ရဲ့ စာရွက်ရဲ့ boundary ကို ဆိုင်ရဲ့ဘေးပုံလေးကိုကျွန်တော်တို့ခတ်ပါပါဟုတ်ပြီနော်အဲ့လားပါလဲဆိုရင်page border ပေါ်တာဆိုတော့ another တွေကိုကျွန်တော်ကန်တာပါအဲ့ကဲကိုလိုချင်တဲ့ပုံစံကိုဒီမှာတွားပြီးတော့ဒီ style ဆိုတဲ့နေရာမှာတွားပြီးတော့ရွေးလို့ရပါကိုလိုချင်တဲ့ပုံစံလားโอเคနော်โอเคဒါကတော့ကျွန်တော်တို့ page layout တက်ထဲက page background group ကြောင်းဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ်သင်ခန်းစာတွေမှာနောက်ထပ် Microsoft Word ရေးလေ့ကျင့်ခန်းတွေဆက်ပြီးတော့ဒီလာအောင်မှာဖြစ်ပါတယ်နော်โอเคနောက်သင်ခန်းစာတွေမှာထပ်ပြီးတွေ့ကြအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်